ဲ့တော့ဘုရားအဲ့ဒီဝက်ကလေးနဲ့ပါတယ်ပြီးဟောတာပဲဒီဟာတွေမလုံနဲ့ဟောတော့ယောဟိဝက်ကလေးသတ္တမံသောမံပတ္တိပန္တိတောအပတာမနုသတ္တမံမံပတ္တံပြီးညပတ္တိငါနဲ့ကတ်နေပြီပဲလို့ငါအဆုံးအမမလိုက်နိုင်တဲ့အကောင်းဟာငါနဲ့အဝေးကြီးကောင်းသွားငါနာမနေနဲ့လို့မျက်နှာထားနဲ့ပေါက်လို့ရတာဟုတ်လားမမအဲ့ဒါဘာဖြစ်လို့လဲသွဲနေလို့ဝက်ကလေးလေးကဘုရားပေါ်မှာသွဲနေအဲ့တော့တကားကြီးတွေဒီဝက်ကလေးအကြောင်းသိတာဝက်ကလေးကဒီမိမဲ့ဖမ်းမယ်ဘုရားမူစားထားတယ်ဘုရားတကယ့်သားလေးကိုမူစားတယ်သင်္ကန်းကောင်ကကောက်ရတယ်ကောင်းပြီမှန်ပါဗျအဲ့တော့သူ့မလဲပါဒီဒီကလေးကလည်းသူကအမြဲတမ်းဘုရားနဲ့အတူနေနေရတော့သူ့တန်ရောစင်ကကြီးပြီအဲ့တော့ကလေးများလို့ဘောအမေရှိတဲ့ကလေးဟာအမေမရှိငိုးနေတာအဖေရှိတဲ့ကလေးဟာအဖေမရှိငိုးနေတာအဲ့ဒီလိုပဲဒီကလေးလေးကိုပြုစုပို့ထောင်ပြီးတော့လာခဲ့ရတော့ဘုရားကလည်းပဲသူကိလေသာအာသောတွေကုန်ခန်းပြီးတော့အင်တာမြင့်မြတ်တဲ့အရဟတမေအရဟတဖူကိုရောက်ဖို့ရန်အတွက်သူအမြဲတမ်းအာရုံသို့မဟုတ်ဒီကောင်လေးကိုအရဟတမေအရဟတဖူကိုရောက်မြင့်တင်ဖို့ရန်ဘာတရားရခန်းနေတယ်ဆိုတော့အဲ့ဒီဖရဲဆိုရင်ဟောတော့သူဖားခဲ့လို့အောက်ဝင်ပြီးတော့သွားနေတယ်ဟောဒီအစိုးရလေးမပြုတ်ရင်ဒီဘဝသူမဲ့ဖို့နေပါမရဘူးဟမ်မှန်ပါဗျအဲ့တော့ဘုရားကဒီအမနာသနာကျင်လာတဲ့ကရုဏာကြောက်ဒီကလေးနှင်းတော့ပါသွားကနာမနေနဲ့မျက်နှာထားနဲ့လို့အဲ့တော့ဘုရားမျက်နှာကြည့်သာသာနဲ့အမြဲတမ်းကြည့်ပြီးတော့ပြောနေရတဲ့ကောင်းလေးကမျက်နှာဆိုးကြီးတွေ့လိုက်ရတဲ့အခါကျတော့ဟာအဲ့မနာစိတ်ကျဲဆင်းရဲမှန်ပါဗျအဲ့တော့ကိုကြည့်ခြင်းနဲ့ဘုရားမျက်နှာဒီမှာမကြည့်ရဲလောကကြီးမနေတာကောင်းပါလေဆိုပြီးတော့ဒိဋ္ဌိကုတ်တောင်းဆောင်တက်ပြီးဒုံးပြချမယ်လို့အလူဆိုရတယ်တော့တောင်းကြည့်တာမှန်ပါဗျအဲ့တော့ဘုရားကလည်းသူရုပ်ပြမနေရသွားပြီးတော့အောက်ကနေခေါ်ယူရတယ်။အဲ့ဒီကျတော့ဘာဖြစ်လဲဆိုအဲ့ဒီရုပ်ပြချခြင်းနဲ့အာသာသန္တာသူစီပေါ်လာ။ဟုတ်လား။မှန်ပါ။အဲ့ဒီအာသာသန္တာဟာတဏှာလောဘ။ဟုတ်လား။မှန်ပါ။ဟောဘုရားကိုမိဘတဲ့ဘွယ်ချစ်ခင်တွေ့တာပြီးတော့နေတဲ့တဏှာလောဘ။ဟမ်မှန်ပါလေဒီကတဏှာလောဘနဲ့ဟိုတဏှာလောဘကိုတတ်လိုက်တဲ့အခါကျတော့ကိုကပြင်းညပေါ်ဆိုနေတယ်တဏှာကိုမှန်ပါဗျအဲ့တော့ဒီကသဘာဝဆိုတဲ့တဏှာဒီကတဏှာကသူ့ကိုလှမ်းတတ်လိုက်အဲ့ဒီတဏှာပြုတ်သွားတယ်နဲ့ဒပြိုင်နဲ့သူမုတ်ပြီအဲ့ဒီမုတ်ပြီဖြစ်သွားရင်လွတ်လပ်သွားပြီအဲ့ဒီလွတ်လပ်သွားတဲ့အခါကျမှဘုရားကအေယုဝဂတိမာဝါယီဩလောကေဟိတထာဂတံဝဂတိလာပဲမင်းကြည့်နေတာကြည့်ပေါ့ကွာသူသူစိတ်ထဲမှာအာသမတွေအကုန်ကြွာကြသွားပြီမှန်ပါလားအဲကြွာကြသွားတဲ့ခါကျဘုရားကမင်းကြည့်နေလို့ထိုင်ကြည့်ပါတော့အဲ့ဒီလိုဒီမုတ်တိလွတ်လပ်အောင်ပထမကြံမိကြတာလွတ်ပြီးလွတ်လပ်ပြီးတော့ကအဲ့ဒီနာခွေအိတ်နေရင်မမမမမမမဘုရားလက်ထက်ကတကကြီးကြားပါလိမ့်မယ်ငငယ်ကစားတဲ့အနာတပီးဂုံသိမ်းပြမှုဟောတာသထေးကြီးတွေလေဝိဇာခါတို့ဘာတို့အမေကြကြနန်းတာတရားရပြီတော့နေတယ်လူတွေဘုံလားမမရဲ့ဗျာအဲလူတွေပဲလို့သူတို့ကအဲ့ဒီကျိုးချီထားတဲ့ဒိုင်နနာခွေးအိတ်လားလွတ်လွတ်လွတ်လည်းမပြေးရဘူးဟုတ်လားအဲ့တော့တို့တကားကြီးတွေကွာကြီးတွေမလွတ်လပ်လို့မပြေးနိုင်တာကသာ
အဲ့တော့ကျိုးတွေအကုန်ပြတ်နေပါရဲ့နဲ့မပြေနိုင်ညာဟာတမ်းထိုးဘူးလားဟုတ်ပါဗျာအာကျိုးချီထားလို့အဲ့ဒါကြောင့်ကျိုးချီထားတာကိုမလွတ်လွတ်အောင်ယုံရဘုရားအဲ့ဒီလိုယုံသွားရင်និရောဓသစ္စာဆိုတာဆိုင်အာនិရောဓသစ္စာဆိုတာဘာတော့အဲ့ဒီမှာဒီကျိုးဗမာလောကကြီးတစ်ခုလုံးအကုန်လုံးသာတပုဂ္ဂိုလ်ကြီးစကားများနေဟောင်းလားတချို့ကရုပ်ထုတ်တယ်နာထုတ်တယ်ဟောင်းလားမှန်ပါလေအာတချို့ကရုပ်တင်ထုတ်တယ်နာမထုတ်ဘူးရုပ်ရောနာရောထုတ်တယ်ဟောင်းလားအဲ့ဒါကညင်းပြီးတော့တကယ်တည်းဒီအနုပါတိသေသနိဗ္ဗာန်ကတခါလာပြန်တယ်အသဥပါတိသေသနိဗ္ဗာန်အနိမိတ်တနိဗ္ဗာန်အပတိတနိဗ္ဗာန်ဟာနိဗ္ဗာန်ကိုတောထားနေဆိုမဲ့ဘယ်နိဗ္ဗာန်လိုက်ဟောင်းလားမှန်ပါလေအဲ့ဒါသာကိုသိ